မင်္ဂလာပါကျွန်တော်တို့ဒီနေ့ Mathcad Prime သင်ခန်းစာလေးမှာတော့တစ်ဖက်မှာချုပ်ထားတဲ့တစ်ဖက်မှာ fish လုပ်ထားတဲ့ beam ပေါ်ကို concentrate လုပ်တက်အောင်မယ်အဲ့ဒီ concentrate လောကလည်း related တဲ့ center မမို့ဘက်နဲ့ R1 ဘက်ကကြည့်ရဆိုရင် A equal way R2 ဘက်ကကြည့်ရဆိုရင် B equal way မှာရှိတဲ့ point တစ်ခုမှာတက်ရောက်နေတယ်အဲ့လိုသားရဲ့ shear နဲ့ movement ကိုကျွန်တော်တို့ diagram လေးတွေကို Mathcad Prime မှာထုတ်ကြည့်မယ်အဲ့ဒီခါမှာဆိုရင်တော့သုံးထားတဲ့ဒီပုံတွေ equation တွေကကျွန်တော်တို့နော် American Institute of Steel Construction ဆိုတဲ့ steel construction တွေထုတ်တဲ့ 8 edition ကနေပြီးကျွန်တော်ယူထားရဖြစ်တယ်ပေါ့နော်ဒီဥစ္စာတွေကိုအဲ့မှာရိုက်ရှာကြည့်လိုက်ရင်ဒါတွေ့လိမ့်မယ်အဲ့ဒီခါမှာအကျေအတွင်းသွားပြီးကြည့်နိုင်တယ်ပေါ့နော် Mathcad Prime မှာဆိုရင်ကျွန်တော်ဒီမှာ worksheet တွေ document တွေဖန်တီးပြီးတော့ဒီမှာဒါတွေကိုကိုလိုနေတဲ့ပုံစံဖန်တီးတာပုံတွေထည့်တာဒီ font size တွေ font type တွေ spelling check တွေလုပ်တဲ့ဥစ္စာတွေကိုကျွန်တော်ရှင်းသင်ခန်းစာတွေ1 to 5မှာပြောခဲ့ပြီးသားဖြစ်တယ်เนาะဒီမှာကျွန်တော်ထပ်မပြောတော့ဘူးအဲ့တော့အဲ့ဒါတွေကိုကျွန်တော်ကြော်ခဲ့မယ်ကြော်ခဲ့ပြီးကျွန်တော်ဒီမှာဆိုရင်ခေါင်းစဉ်တွေတက်မယ်ပုံထည့်မယ်ပြီးမှကျွန်တော်ဒီမှာပို့စာတစ်ပုံမထားခင်မှာလိုတဲ့စာလေးတွေရေးမယ်ပေါ့ပေးချက်နေတယ်ပေါ့ P ပေါ့เนาะ P ကို30 kN ထားမယ် A ကိုကျွန်တော်4ထားမယ် B ကို7ထားမယ်ပြီးရင်L တစ်ခုလုံးကိုရပါမယ်ပြီးရင် R1 ပေါ့ R1 ကိုလည်းကျွန်တော်ဒီမှာပေးထားတဲ့အတိုင်းမှာတွေ့မယ် R2 ကိုလည်းကျွန်တော်ဒီမှာပေးထားတဲ့အတိုင်းမှာတွေ့မယ်ပေါ့เนาะပြီးရခါမှာဆို check လုပ်ကြည့်မယ် check လုပ်ကြည့်မယ်ဆိုရင်အောက်ကပင့်နေတဲ့ R1 R2 ပေါင်းခြင်းအပေါ်ကတက်အောင်နေတဲ့ B နဲ့ညီမယ်ပေါ့နော်ပြီးရခါမှာဆိုရင်ကျွန်တော်တို့ shear diagram ဆက်မယ် shear diagram ဆက်မယ်ဆိုရင် V of H ပေါ့ V of H ဆိုရင် H ကကျွန်တော်တို့ B ရဲ့ L ဆိုတဲ့လမ်းတစ်လျှောက်မှာပြောင်းလဲနေမယ်အားကြောင့်မလို့ကျွန်တော်တို့0 to L ဖြစ်မယ်ပြီးတော့ဒီမှာအပိုင်းကိုကျွန်တော်ပေါင်စင်တော့တွေပိုင်းလိုက်မယ်နော်ထောင်စိတ်ပိုင်းတွေကျွန်တော်ပိုင်းလိုက်မယ်ပိုင်းပြီးတော့ကျွန်တော် V of H ကိုတွက်မယ် V of H ကိုတွက်မယ်ဆိုရင်သူကဒီမှာကျွန်တော်တို့ V1 V2 ကိုပြောထားတာရှိတယ်ကျန်တဲ့ V ကိုပြောထားမယ်ဒါပေမဲ့လွယ်လွယ်ပဲဖြစ်တယ်လွယ်လွယ်ကူကူပဲဖြစ်တယ်ပေါ့နော် H က A အောက်ငဲနေတဲ့အနေထားဆိုရင်ကျွန်တော်ဒီမှာဖြစ်မှာအဲ့ဆိုရင်ကျွန်တော်အနေထား R1 ဖြစ်မယ် H က A ထက်ကြီးသွားပြီဆိုရင်ကျွန်တော်ဒီမှာ R သူရေးထားတာတော့ R2 ဆို R2 ဆိုတာကျွန်တော် minus R2 ဆိုပြလိုက်တယ်ကျွန်တော်ဘာလို့ဆိုတော့ဒီဘက် side ကနေကြည့်လိုက်လို့ဖြစ်တယ်နော်အဲ့လိုမှမဟုတ်ရင်ကျွန်တော်ဒီဘက် R1 side ကနေပဲကြည့်မယ်ဆိုရင်ကျွန်တော်ဘယ်လိုဖြစ်မလဲရှေ့ရလို့ပဲနော်ပုံတူတူပဲထွက်မယ် R1 minus P လို့ဖြစ်မှာပေါ့နော်အဲ့ဆိုရင်ပုံကအတူတူပဲဖြစ်တယ်နော်အဲ့ဒါလိုပဲကျွန်တော် movement diagram ပေါ့ movement diagram ဆိုလို့ပဲအပေါ်အတိုင်းပဲဒီမှာ H က A အောက်ငယ်တဲ့အနေထားဆိုရင် R1 into H H နဲ့မြောက်မယ်နော် H က A နဲ့ L ကြားမှာဆိုရင် R1 into H ရဲ့ minus P အဲ့တော့ P ကိုကြတော့ကျွန်တော်တို့ H ကဒီနောက်ရောက်လာဖြစ်တယ်အဲ့လိုရောက်လာဖြစ်တယ်ဒီနားကနေကျွန်တော်ကြည့်မယ်ဆိုရင်ဒီဘက်ကဓာကြီးမပါတော့ဓာကြီးမပါတာဖြစ်တယ်ဒီနားလေးပဲကျွန်တော်လူမှာဒီနားလေးပဲလူမှာအဲ့ဆိုရင်ဒီဘက်က A ကိုနှုတ်မှာပေါ့နော် P into H minus A ဖြစ်မယ်အဲ့ဆိုရင် shear နဲ့ဒီမှာ movement diagram ထုတ်တာရသွားပြီဒီမှာကျွန်တော် plot ချတဲ့ဥစ္စာတွေကကျွန်တော် plot ကိုကြည့်လိုက်ပြီးတော့ဒီမှာဆိုရင် type ကကျွန်တော် column trace ကိုသုံးထားလို့ဖြစ်တယ် default အနေနဲ့ဆိုရင်ဒီလိုလေးပဲဖြစ်နေမှာဖြစ်တယ်နော်အဲ့လို default နဲ့ဒီလိုလေးပဲဖြစ်နေတာဆိုရင်ကျွန်တော် trace color တွေချိန်နိုင်တယ် thickness တွေချိန်နိုင်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်ဒီမှာ chain type ကကျွန်တော် column trace နဲ့လုပ်ထားလို့ဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့လေးကျွန်တော်ဒါလေးကိုရသွားပြီဆိုရင်ကျွန်တော် document မှာဒီမှာ show grid ကိုဖျောက်လိုက်မယ်ဖျောက်ပြီးတော့ကျွန်တော်ဒါကိုဒီ plain sheet တိုင်းဖြစ်နေဥစ္စာလေးကိုကျွန်တော်ဒါကို print အောက်မယ်ပေါ့နော်သို့မဟုတ် PDF နဲ့ save မယ်ပေါ့နော်အဲ့တော့ဒီမှာ PDF နဲ့အရင် save မယ် save as ပေါ့ဘာတိုင်းနဲ့ save မှာလဲဆိုတော့ PDF format နဲ့ save မယ် desktop ပေါ်မှာကျွန်တော် save မယ် desktop မှာ save ပြီးကျွန်တော် PDF လို့နာမည်ပေးလိုက်မယ်နော်ပြီးရအခါမှာဆိုရင်ကျွန်တော်ဒီမှာ print လုပ်မယ် print ကိုကျွန်တော် preference portrait ရွေးမယ် advanced မှာကျွန်တော် A4 ရွေးမယ်ပြီးရင် okay မယ်ဒီမှာ okay မယ်ကျွန်တော်ဒါကို print လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့က print ပေါ့နော်ဟုတ်ပြီအဲ့ဒါကိုကျွန်တော်ဖွင့်ကြည့်မယ်ဒီမှာ PDF နဲ့ထုတ်တဲ့အခါမှာဒီလိုပုံစံလေးဖြစ်နေမယ်နော်အဲ့ဒါကိုဒီမှာ print နဲ့ထုတ်တဲ့အခါမှာဆိုရင်ဒီလိုပုံစံလေးဖြစ်နေမယ်တူတူပဲနော်ကိုအားတန်ဟာကိုအဆင်ပြေရာကိုသုံးနိုင်တယ်ပေါ့နော်အဲ့တော့ဆိုရင်တော့ကျွန်တော်ဒီနေ့ပြောပြခဲ့တဲ့တစ်ဖက်မှာ fish လုပ်ထားတယ်တစ်ဖက်မှာချုပ်ထားတဲ့ beam ပေါ်ကို concentrate လို့တက်တဲ့အခါမှာဖြစ်လာတဲ့ shear နဲ့ movement diagram ကို Mathcad Prime မှာထုတ်ကြည့်တာကိုနားလည်လိမ့်မယ်လို့ထင်ပါတယ်နော်လိုက်ပြီးတော့ကိုယ့်ကိုလုပ်ကြည့်လို့လည်းအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်